ဆုံးဖြတ်သူစာကိုလူအများရှိမာတဲ့ရည်စားစကားပြောလာခဲ့တဲ့တရုတ်ဆောင်ရှန်အောင်မင်းကိုမင်္ဂလာပါပရိသတ်ကြီးကိုဆောင်ရှန်အောင်ကတော့ဝါရင်းလူပညာရှင်ကြီးတယောက်ဖြစ်တယ်လို့အခုချိန်ထိလည်းအိမ်တော်မပြူသေးတဲ့လူပြူကြီးတယောက်ဖြစ်ရည်တည်နေပြီးတော့အနုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေသူဖြစ်ပါတယ်အသက်ရွယ်အဖြစ်အသက်50ကျော်နေပြီဖြစ်ပေမဲ့လည်းနောက်တက်တဲ့မိသားစုနဲ့အပြိုင်နှုတ်ပြူနေသေးတဲ့ရှန်အောင်ကလူငယ်တဲ့ရှန်ပိုင်အတွင်းကပဲဆွေမျက်သူစာကိုလူအများရှိမှနေရည်စားစကားပြောလိုက်ပါတယ်ရှန်အောင်ကလူအများရှိနေတဲ့နေရာမှာဆွေမျက်သူစာကိုဖုန်းဆက်ပြီးတော့ဆွဆိုးကိုချစ်တယ်ဆိုပြီးတော့ပြောလာခဲ့တာဖြစ်ပါတယ်အားလုံးကလည်းအားပေးတော်ပြီးတော့ဆွေမျက်သူစာတယောက်ဘာပြန်ပြောလာမလဲဆိုတာကိုစောင့်မျှော်နေကြပါတယ်ဆွေမြသူစားကလည်းအကူကိုတော့ချစ်ပြီးသားပဲဆိုပြီးတော့ပြန်ပြေးလိုက်တာကြောင့်အားလုံးကပို့ပြီးတော့အံ့ဩသွားခဲ့ကြရပါတယ်။အမှန်တကယ်တော့ဆွေမြသူစားကိုရန်အောင်က MRTV4 ရဲ့ program တစ်ခုကနေဖုံးဆက်နေတာဖြစ်ပါတယ်။အဲ့ဒီ program မှာတော့ရန်အောင်ကဖိတ်ကြားခံရပြီးတော့ဆွေမြသူစားကို surprise ဖြစ်သွားအောင်လို့ဖုံးဆက်ဖို့အတွက်တိုက်တွန်းခဲ့ကြတာပါ။ရန်အောင်ကတော့ဆွေမြသူစားကိုညီမလေးတယောက်လိုပဲချစ်ခင်တာကြောင့်ရည်စားစကားပြောတာကိုအနေငယ်ရှက်နေခဲ့ပါတယ်။ဆွေမြသူစားကလည်းအကူပရိုဂရမ်တစ်ခုကိုရောင်းနေတာမလားဆိုပြီးတော့ခံမှန်းနိုင်တဲ့အထိပါနက်ခဲ့သူဖြစ်ပါတယ်။ရန်အောင်နဲ့ဆွေမြသူစားတို့ကရုပ်ရှင်ဇာတ်ကားများစွာကိုတရုတ်ဆောင်ခဲ့ကြတာကတော့ငယ်စဉ်ကလေးကအတွဲညီညီတရုတ်ဆောင်နိုင်ခဲ့တာဖြစ်ပြီးတော့သူတို့နှစ်ယောက်ကိုပရိသတ်တွေကသဘောတူခဲ့ကြတာပါ။ဒါပေမဲ့ဆွေမြသူစားကတခြားမျိုးသားတယောက်နဲ့လက်ထပ်သွားခဲ့ပြီးတော့အခုဆိုရင်တယောက်တည်းဖြစ်သွားခဲ့ပါပြီ။ရန်အောင်ကတော့မိခင်ဖြစ်သူကိုလှုပ်ကြွေးနေတဲ့တားလိုက်မတရားအဖြစ်ယနေ့ချိန်ထိလူပြိုကြီးနေနေပဲနေထိုင်နေတာဖြစ်ပါတယ်။ဆွေမြတ်သူစားနဲ့ရန်အောင်တို့ကတကယ်မောင်တော်မအရင်တွေလိုနေထိုင်ခဲ့ကြတဲ့အတွက်ဆွေမြတ်သူစားကလည်းပွင့်လင်းရိုးသားသူဖြစ်ခဲ့တဲ့အတွက်ဒီစကားကိုပြောရခဲ့တာလို့ရန်အောင်ကဆိုလာခဲ့ပါတယ်။ဆွေမြတ်သူစားနေရာမှာကတန်းလို့ဆိုရင်တော့ရန်အောင်ကလူစားနောက်ပြီးတော့ပြောမှလည်းမဟုတ်ကြောင်းဝန်ခံခဲ့ပါတယ်။ရန်အောင်ကဆွေမြသူစားတို့မောင်နှမတွေအပေါ်မှာအကိုကြီးတယောက်လိုစောင့်ရှောက်ခဲ့သူပါရှုပ်ထွေးလွန်းတဲ့အနုပညာလောကထဲမှာတော့မောင်နှမတွေလိုရင်းနှီးမှုကိုတိစောက်ထားနိုင်သူတွေထဲမှာဆွေမြသူစားနဲ့ရန်အောင်တို့နှစ်ယောက်လည်းအပါအဝင်ဖြစ်ပါတယ်2024ခုနှစ်မှာကျင်းပတဲ့အကယ်ဒမီပေးပွဲမှာဆိုရင်လည်းရန်အောင်နဲ့ဆွေမြသူစားတို့ကတနှစ်ထဲမှာအကယ်ဒမီဆုကိုအတူတူယူရတဲ့အတွက်ဝမ်းသာနေခဲ့ကြတာလည်းဖြစ်ပါတယ်ဆွေမြသူစားကတော့အိမ်တော်ဘက်နဲ့ကြွားရှင်းပြီးနောက်ပိုင်းမှာဘဝကိုတယောက်တည်းဖြတ်တန်းလာခဲ့ပါတယ်။လက်ရှိမှာတော့ဆွေမြသူစားကသူ့မှာချစ်သူရှိနေပြီဖြစ်ပြီးတော့အဲ့ဒီချစ်သူကယောက်ျားလေးမဟုတ်ဘဲတွင်ပွိုင်းလေးတယောက်ဖြစ်တယ်လို့လည်းဆိုလာခဲ့ပါတယ်။ဆွေမြသူစားမှာချစ်သူရှိတယ်ဆိုတဲ့သတင်းတွေထွက်ခဲ့ပေမဲ့လည်းအားလုံးကယောက်ျားလေးလို့သာထင်ခဲ့ကြတာပါ။ဆွေမြသူစားရဲ့ချစ်သူကသူ့မရဲ့အမခံပရိသတ်တယောက်ဖြစ်တဲ့တွင်ပွိုင်းလေးဖြစ်ပါတယ်။ဆွေမြသူစားကလည်းမမီချိုက်ပုံစံဖြစ်တာကြောင့်တွင်ပိုင်းလေးတွေကအရန်ကိုအားပေးခဲ့ကြတာပါပရိသတ်ကြီးအနေနဲ့ရောရှောင်းနဲ့ဆွေမြသူစားတို့တကယ်ပဲချစ်သူဆုံးတွဲလေးဖြစ်သွားခဲ့မယ်ဆိုရင်သဘောတူကြမှာလားဆိုတာကိုတော့ဖြေကြားပေးခဲ့လို့ရပါတယ်နော်